ဟုတ်ကဲ့ပြီလိုက်ပါမယ်ဒါဆိုရင်ကောလံ2ကောလံရပါပြီနော်။ two goal and yard is when desire clue, you chairman, control one and checking man. Do this when control two net checking, bojan line. Lawali, you be all, I'll go, swear charlie yard. That's when dinama, sire, you yard, you know. Dinali ma, gaza chalai me. Gaza chabido, pound side, you know. Lorozero. ဝင်ရတဲ့စကြာရေးပါမယ်စိုက်ကိုတော့14လောက်ထားလိုက်ပါမယ်နော်ဒါဆိုရင်တော့လိပ်စာကနံပါတ်လေးရိုက်လို့ရပါပြီဥပမာနံပါတ်တစ်ခုလေးရိုက်လိုက်မယ်နော်ဟုတ်ပြီနော်ဒါဆိုရင်တစ်ခုရပါပြီဒီနံပါတ်လေးကိုစင်တာပို့ခြင်းလို့ဆိုလို့ရှိရင် ctrl shift key c ကိုနှိပ်လိုက်ရင်စင်တာရောက်တော့မှာဖြစ်ပါတယ်ဒါဆိုလို့ရှိရင်နောက်တစ်ခုရိုက်ကြည့်ပါမယ်နော်နောက်တစ်ခုဒီလိုရိုက်တဲ့ဆိုရင်ဒီမှာဖောင့်ဆိုက်ဒီတနည်းအားမှာရိုက်မယ်ဆိုရင်ဖောင့်ဆိုက်ဒီပြန်ပြီးတော့ရွေးရမှာဖြစ်တယ်ပဲဒီဟာဒီထက်တလုံးကိုပြီးလိုက်ပါမယ်ကော်ပီယူပြီးတော့ကာစာလေးချပြီးတော့ရိုက်လို့ရပါပြီ အမှန်နဲ့ရက်ွက်ပေါ့နော်အဲရန်ကုန်မြို့ပေါ့နော်ကောင်းပြီဒါဆိုလို့ရှင်ဒီကော်ပီယူထားတဲ့ဝေထိုးလေးကိုဖြတ်လိုက်ပါတော့မယ်နော်အဲဒါဆိုလို့ရှင်မောင်ချမ်းဝေစုအမှတ်၄ရက်ွက်ဂျန်စစ်သားလမ်းရန်ကုန်မြို့ ဒီဟာလေးကိုလိုချင်တဲ့နေရာကိုဒီပွိုင်တာလေးယူပြီးတော့ဒီနားလောက်မှာထားလိုက်ရပါတယ်။အဲထားနောက်တစ်ခါဖုန်းနံပါတ်လေးထည့်ကြည့်ပါမယ်နော်။ဖုန်းနံပါတ်လေးဒါဆိုရင်လည်းသူ့ကိုလိုချင်တဲ့နေရာကိုဒီမောက်ကလေးနဲ့ကတ်ထားလို့ရတယ်ပေါ့နော်။ဒီဟာဆိုလည်းအောက်ချလို့ရတယ်ဒီလိုလေးတွေပေါ့။ဒီချမ်းဝေစုကလည်းအပေါ်မှာမာဂျင်နဲ့ကတ်နေတာဖြစ်တယ်ပဲဒီရောက်ကိုဆွဲချလို့ရပါတယ်။ကီးဘ
ဒီမောင်ချမ်းဝီစုဟူရှုမဲမထားခြင်းဘူးအယောင်လေးဆိုးခြင်းနဲ့ဆိုရင်လည်းဒီလိုလေးဆလစ်ပြီးလိုက်ပါဒီအယောင်လေးကြိုင်လားမိအယောင်လေးကြိုင်လားကြိုက်တဲ့အယောင်လေးဆိုးလို့ရပါတယ်เนาะမောင်ချမ်းဝီစုအဲဒါဆိုလို့ဒီစာလေးတွေပြန်ညှိကြည့်ပါဦးဒါလေးအပေါ်တို့ခြင်းလားအဲတူလို့ရတယ်တိတိတို့ခြင်းလားမလာပဲဖြစ်တယ်မှာဒီဒီယောက်ကလေးကိုခြားကြည့်ပါဦးเนาะအဲခြားကြည့်လို့ရပါတယ်ဒါဆိုလို့
ဘောင်လေးခတ်ကြည့်မယ်ဒီမှာဒီတူဘွားကဒီဟာလေးကိုနှစ်ချက်နှိပ်မယ်နှစ်ချက်နှိပ်ပြီးတော့မိမိကြိုက်တဲ့ဘောင်ဒီလိုလေးနှိပ်ပြီးတော့ရေးလို့ရပါတယ်လောလောဆယ်တော့ဒီအချွန်းနဲ့ပဲပြေးလိုက်ပါမယ်နော် OK ပြေးလိုက်မယ်ဒီစာရွက်ရဲ့တောင်းလေးမှာအပေါင်းလက္ခဏာလေးတွေ့လာအဲ့ဒါလေးနဲ့ဒီလိုကိုယ်ကြိုက်တဲ့လောက်ဆွဲလိုက်မှာပေါ့နော်အဲဆွဲချလိုက်မယ်တူးမလားအဲဒီလောက်ကလေးဆိုရင်တော့လေးစားကကဒီရွယ်စားလောက်ဆိုရင်တော့အဆင်ပြေပါနော်အဲဒီရားလေးကိုအောက်ကိုချခြင်းနဲ့ချလို့ရပါတယ်အဲဟုတ်ပြီနော်ဒါဆိုလို့ရှိရင်ဒီရောက်ကလေးကိုလည်းချလို့ရပါတယ်အောင်ချဝိစုကိုလည်းအောက်ကိုချလိုက်လို့ရပါတယ်နော်အဲကြည့်ကြည့်မှာပေါ့နှိပ်ပြီးတော့ဒီ side ဒီပုံစံလေးအဆင်ပြေလောက်လားဒါလေးပေါ့နည်းနည်းတွူးခြင်းတွူးလို့ရပါတယ်နော်ကောင်းပြီဒါဆိုလို့ရှိရင်ဒီရားလေးကိုဒီဖုန်းနံပါတ်ကိုတစ်ခါတီးတဲ့ဘောင်လေးခတ်ခြင်းနဲ့ခတ်လို့ရပါတယ်เนาะလွတ်ကြည့်လိုက်မယ်ဘောင်လေးခတ်မယ်ဆိုတော့အဲအနေရောင်လေးခတ်ကြည့်လိုက်အနေရောင်များတယ်ဆိုရင်ဒီမှာကာလာပေါက်မှာဒီဟာလေးတွေရှော့ကြည့်ပါဦးเนาะအဲ55လောက်ထားကြည့်လိုက်အဲဒီလောက်ဆိုရင်ဆိုးလို့ရှိစာရေကပျောက်နေတာဆိုရင်ဘယ်လိုလုပ်မလဲဆိုလို့ရှိရင်ဒီမှာအလီမင်းနဲ့မှာဒီမှာ array ဆိုတာရှိတယ်အဲ့ဒါလေးကဒီမှာ sin to ဘက်ကိုနှိပ်လိုက်ပါဒါဆိုရင်စာလေးပေါ်လာပါပြီเนาะစာလေးပေါ်လာမှာဖြစ်ပါတယ်အဲဒါဆိုလို့ရှိရင်ရိုးစင်းနဲ့လေးစားကကလေးကိုဒီလိုပြုလုပ်လို့ရပါတယ်ဒီအပေါ်မောင်ချမ်းဝေစုကိုလည်းအယောင်လေးဆုလို့ရပါတယ်เนาะဒါဆိုလို့ရှိရင်လေးစားကကဒီ a4 စာရွက်မှာအပြည့်လုံးမှာဖြစ်နေတယ်ဒီဟာကိုဂရုဖွဲ့ပါမယ်စလစ်ပေးပါမယ်ဒီလိုလေးစလစ်ပေးမယ်စလစ်ပေးပြီးတော့ group ဖွဲ့ရမှာပေါ့နော် control g ကိုနှိပ်ပါမယ် control g ကိုနှိပ်လိုက်မယ်စာရွက်ကလေးကိုနည်းနည်းကြုံကြည့်မယ် control g နှိပ်ပြီးတဲ့အခါမှာသူ့ copy ယူမှာဖြစ်တဲ့အတွက်ဒါလေးကိုဒီ pointer များလေးနဲ့ထောက်ပါထောက်ပြီးတော့ keyboard က control order ကိုနှိပ်ထားပြီးတော့ဒီလိုလေးဆွဲရမှာဖြစ်ပါတယ်ဒီလိုလေးဆွဲလိုက်ရင်အဲနှစ်ခုရတော့မှာဖြစ်ပါတယ်နှစ်ခုရတော့မှာဖြစ်တဲ့ဆိုလို့ရှိရင်ဒီမှာ A4 တရလုံးကိုလိမ့်စားကအပြည့်မှာဖြစ်နေတယ်ဒီနှစ်ခုကိုလည်းဂရုဖွဲ့ရမှာဖြစ်ပါတယ်ဂရုဖွဲ့လိုက်ပါမယ်နော်ဒီလိုလေးစလစ်ပေးပြီးလွတ်လိုက်ပါမောက်ကလေးကလွတ်ပြီးတော့စိုးစိုးလို့ကီးဘုတ်ကနေပြီးတော့ control g ကိုနှိပ်လိုက် control g ကိုနှိပ်လိုက်တဲ့အခါမှာဂရုဖွဲ့ပြီးသွားပြီဒါဆိုရင်အောက်ကိုနှစ်ခုထပ်ပွားမှဖြစ်တဲ့အတွက် keyboard က control order ကိုနှိပ်ထားပါမောက်ကလေးနဲ့အဲဒီလိုလေးဆွဲချလိုက်ပါနော်အဲဆွဲချလိုက်ရပါတယ်ဒါဆိုရင်ဒီလိုလေး keyboard က arrow key လေးနဲ့ညှိလို့ရပါတယ်နော်အဲ arrow key လေးနဲ့ညှိလိုက်ပါနော်နောက်တစ်ခါဝါကျင်နေဆိုရင်လည်း control order လေးကို keyboard ကနှိပ်ထားပါမောက်ကလေးနဲ့ဒီလိုလေးပဲဆွဲချပါအဲမညီသေးဘူးဆိုရင် arrow key လေးနဲ့ညှိပေးပါဟောနော်ညှိပေးလို့ရပါတယ်ကိုလိုချင်လောက်ကလေးတော့နော်နည်းနည်းလေးလွင်ညှိလိုက်ပါအဲဒါဆိုရင်ရပြီနော်နောက်တစ်ခါလဲပွားခြင်းနဲ့ဆိုရင်လဲထုံနည်းတူစားပါပဲ keyboard က control order လေးကိုနှိပ်ထားပါမောက်ကလေးနဲ့ဒီလိုလေးဆွဲချပြီးတော့လွတ်လိုက်ပါအဲမညီသေးဘူးဆိုရင်ဟိုဘက်ဒီဘက်arrow key နဲ့ညှိလိုက်ရပါတယ်နော် keyboard မှာပါတဲ့ arrow key လေးနဲ့ညှိလိုက်ပါနောက်တစ်ခါလဝါလေးနဲ့အပေါ်တွန်းကြည့်မယ်တွန်းကြည့်မယ်ဘယ်လောက်ရအောင်မလဲတွန်းကြည့်လိုက်ပါနော်ဟုတ်ပြီနော်နောက်တစ်ခါလည်းအတူတူပါပဲ keyboard က control order လေးကိုနှိပ်ထားပါမောက်ကလေးနဲ့ဒီလိုလေးဆွဲချလိုက်ပါအလဲကောင်မှာဖြတ်သားလေးချမ်းပါပါနော်ဖြတ်သားလေးချမ်းမယ်ဖြတ်သားကကြားထဲမှာစာရုပ်ကိုဖြတ်ရမှာဖြစ်ဖြတ်သားလေးချမ်းမယ်ညှိကြည့်မယ်ရပြီလားရပြီနော်ဖြတ်သားချမ်းရင်အောက်ကိုနည်းနည်းတူပါလည်းမှာဖြတ်သားလေးတွေချမ်းမှာဖြစ်ပါတယ်ဖြတ်ရမှာပါနော်နောက်တစ်ခုလည်း control order ကိုနှိပ်ထားမယ်ဒီလိုလေးတွေဆွဲချမယ်ဖြတ်သားလေးချမ်းမယ်ကြားထဲမှာနောက်တစ်ခါလည်း control order လေးကိုနှိပ်ပြီးတော့မောက်ကလေးနဲ့ဆွဲချကြည့်မယ်အဲကီးဘုတ်မှာပါတဲ့ arrow key လေးတွေနဲ့ဟိုဘက်ဒီဘက်ချိန်ကြည့်ပါနော်ကြိုက်မကြိုက်ကြိုက်သွားလိုက်လားအုပ်ကိုဖြတ်သားချမ်းဖို့အတွက်အုပ်ကိုတွန်းချပါ
Now clean the bowl, don't the line there. Not the crew. Control Dali maybe though. Switch on there. ဟုတ်ကဲ့ဒါဆိုလို့ရှိရင်အခုဝက်ဒီပလေးအဲရိုဂလီနဲ့ညှိကြည့်မယ်အဲဒါဆိုလို့ရှိရင်နော်လေးစားကက်ကလေးဆင်ပြီးသွားပါပြီတူပြန်ပြီးတော့ကြုံကြည့်မှာပေါ့နော်ကီးဘုတ်ကနေပြီးတော့ ကဲဒါလောက်ဆိုရင်ထုတ်တတ်ပြီမယ်လို့ညွှန်လဲပါတယ်နောက်နေ့မှာဆိုလို့ရှိရင်လိပ်စာကတ်ကိုကာရက်တာမက်ကလေးနဲ့ပန်းပုံလေးတွေနဲ့လုပ်ပြမှာဖြစ်တဲ့အတွက်ဆက်လက်ပြီးတော့ကြည့်ရှုပေးပါဦးနော်အားလုံးကိုကျေးဇူးတင်ပါတယ်